မြန်မာနိုင်ငံမှာပျောက်ပြက်သွားနိုင်တဲ့ရိုးရာလက်မှုလုပ်ငန်းတွေထဲမှာအိုးလုပ်ငန်းလည်းပါဝင်တယ်လို့အိုးလုပ်ငန်းလုပ်ကိုင်သူတွေကပြောကြပါတယ်။လူသားရှာပါမှုနဲ့အမြတ်ဆုံးနေပါမှုတွေကဒီလုပ်ငန်းလုပ်ကိုင်သူဖြည်းဖြည်းနေပါလာတဲ့အဓိကအကြောင်းရင်းတစ်ခုဖြစ်တယ်လို့ပြောကြပါတယ်။မြန်မာခသတင်းအေဂျင်စီကကိုကောင်းမြတ်ဖြူကဘကိုတိုင်းအတွင်းအိုးလုပ်ငန်းတစ်ခုအကြောင်းသတင်းပေးပို့ထားပါတယ်ခင်ဗျာ။လူနေအင်ဂျင်နီယာလောက်ပဲရှိတဲ့ပေါင်းကန်ဆိုတဲ့ရွာကလေးဟာဘကိုးတိုင်းပထောင်မြို့စမှာတည်ရှိပါတယ်။အဲဒီရွာကလေးဟာဟိုးရင်ကလေးကရိုးရာအိုးလုပ်ငန်းနဲ့အသက်ဝန်းကျင်ကြောင်ပြီးခဲ့ကြတာပါ။အခုတော့အဲဒီရိုးရာအိုးလုပ်ငန်းဟာတင်ကောစာပြုနေပါပြီ။ဘာကြောင့်တင်ကောစာပြုလိုက်ရတယ်လဲဆိုတာကိုအိုးလုပ်ငန်းနဲ့နှစ်40ကျောင်းအသက်ဝန်းကျင်ပြုလိုက်တဲ့တော်ဒီကအခုလိုပြောပါတယ်။ဘောနောအိုးကိုင်းတွဲမှုတဲ့နည်းနည်းနဲပါပါလေဒုပေါ်ခွက်ပါခွက်တရားပေါ်လာတဲ့ချိန်ကတော့အဲ့လိုဖြစ်သွားတယ်။အဲ့လိုတခြားအလုပ်ကပါလို့ဒီအိုးရုံတိတ်မလုပ်ချင်တော့ဘာလို့လဲဆိုတော့ပတ်စံစားဖို့ရှိမှထိုင်းလုပ်လို့ရတယ်။စားဖို့မရှိလို့ရှိရင်ထိုင်းလုပ်ဘေးပောက်ကိုထွက်လောက်ပါ။အခုဆိုတော့အဲ့မဲပောက်ကဆိုတော့ကြောက်တယ်ပဲနော်ကြောက်တယ်တနေ့ကို5,000လောက်ရတယ်။ဒီအိုးကတနေ့ကို2,500ဘူးလောက်ပဲရတယ်။ဟိုရင်နှုန်းကတော့ဒီနေရာမှာအိမ်တိုင်းအိုးလုပ်ငန်းကိုလုပ်ကင်ကြပါမယ်။အခုခါမှာတော့အိုးလုပ်ငန်းလုပ်ကင်တဲ့အင်ဂျင်50တောင်ပြည့်တော့ဘူးလို့ဆိုပါရစေ။အိုးလုပ်ရမှာအသုံးပြုတဲ့မြေကြီး၊ထင်းအစရှိတဲ့ကုန်ရမ်းရှားပါလာတဲ့အပြင်လုံသားရှားပါမှုနဲ့အမျက်စွန်းနှဲပါလာတာကလည်းအိုးလုပ်ငန်းကိုထိခိုက်စေတဲ့အကြောင်းရင်းလို့သိရပါတယ်။ဟိုဘုတ်တဖို့အတွက်လုံသားကတည်ယူစိတ်၊ထင်းကအစရှိတဲ့ကုန်ကြစိတ်က2,000,000လောက်ကုန်ကြပြီးအမျက်စွန်းကတော့အတော့ကိုနည်းနေတာပါ။ဒီကြောင့်ကိုတော့ဦးစိန်တန်းကအခုလိုပြောပြပါရစေ။ကြီးရလဲရှာထင်းရလဲရှာဆိုတော့တိတ်ပြီးတော့အိုးလို့သားမရှိတော့ဘူးဟိုမဖြစ်မနေစောက်တော့ဘူးမရှိတဲ့လူတော့ပဲလုံလုံရရလောက်ကြတော့တော့ပေါ့ဘူးတော့အရာငါကလည်းကြီးအစရာရရထင်းဖို့ကလည်းကြီးအဲ့လိုဖြစ်သွားပြီးတော့မှအရာဘူးလို့ချင်းဖြစ်ကြိုင်ခဲ့တာဟိုတုန်းကတော့တရော်အလုံးလောက်ကြတာပေါ့အဲ့လိုအိုးရင်ကတော့ဖောင်းကံမှာအိမ်တိုင်းကြီးပါအိုးဖို့ရှိခဲ့ကြပါမယ်။ခုချိန်မှာတော့အိုးဖို့ငါးဖို့သာကြံပါတော့တယ်။ဘာကြောင့်လဲဆိုတော့တောက်ရီအိုး၊ရေလောင်အိုး၊ဟင်းချက်အိုးတွေအပြင်အမျိုးစုံနဲ့လာတဲ့မြေအိုးတွေရဲ့နေရာကိုတည်ရလွယ်ပြီးပိုအကျန်းခံတဲ့ပလတ်စတစ်၊တန်၊စရတွေနဲ့ပြုတ်လုထားတဲ့ပစ္စည်းတွေကအစားထိုးဝင်ရလာတာကြောင့်ဖြစ်ပါတယ်။ကိုရဆိုင်ဖွင့်ပြီးရေလူပြုတ်လုထားတဲ့ဥညာမြင့်ကတော့သူ့ရဲ့မြင့်ကိုအခုလိုပြောပါတယ်။အဲ့တော့ဒီရေတို့ရေတန်းဖို့ကြတော့အလွယ်ကူသုံးလို့ရလေရေဦးကြတော့သူကကွဲတာပြူတာရှိတယ်နောက်ပြီးတော့ရေလှဲရတာပြူတာလို့ရှိတယ်ဒီကောင်းကြတော့ရေလှဲရလည်းမလို့ရေလိုပြီးဆိုရင်အလွယ်ကူချခဲ့သူ့ဘူးသူပြန်ယူသွားပြီးတော့နောက်ဘူးဘူးစ်လဲပေးခဲ့တာပေါ့ရန်ကုန်အတွင်းမှာရှိတော့ရှိတယ်နဲတာပေါ့သူကဒီရေတန်းဖို့ရဲ့ပေါ်လာတော့လေအိုးကပြောက်သွားတော့ဘကုန်းတိုင်းဒေသကြီးကြီးချိုင်းအတွင်းမှာပေါင်းတလဲပေါက်ခေါင်းညောင်စရီစားတဲ့နေရာဒီမှာအိုးလုပ်ငန်းကိုလုပ်ကင်ကြပါမယ်။ဖောင်းကန်ကတော့လုပ်ငန်းအတွင်ကျဆုံးတဲ့အရေးအသွေးအကောင်းဆုံးပဲလို့မြန်မာနိုင်ငံအောက်ပိုင်းအိုးလုပ်ငန်းအတိုင်းအဝန်ကပြောဆိုထားကြပါလေ။ကျွန်တော်ကောင်းမြတ်ဖြူပါ။မြန်မာခက်ခါနေ VOA အတွက်သတင်းပေးပို့လိုက်တာပါ။